တတိကသိလားအချိန်ကပန်းတွေတော့စကားကြီးလေတစ်သားလုံးကိုအနာမခွေပြနေမီဆိုအခုအခါမောင်းတာမှာမိန်ပါအောင်မလားလွယ်တဲ့တာရောဒီမပြေတာကနေထားဒီပန်းတွေမောစမလေးကောင်းသာဆုံးသူချီဂုံပကတနာတိုင်းခါလူရာပြေရှင်ပြီးဝီခါရဆောမောင်ကိုကိုတီနာလေအပိုက်လေးမတောင်းဝဲပန်းတွေဝဲဝီနေကြီးလေးလွမ်းပြေလွမ်းနေကြီးလေးအောင်ပြေအခါခင်မဟိအခွန်သာတဏီမှာပန်းတွေအရန်တချီတုံးကပိုင်တမလုံးမခွေကိုအနာနေပြီပလားတွေ့တာမင်းတို့ယူရအပိအဝတ်မှုတရားကြောင်းနာစေတနာမိတ်တာနဲ့အတူမယိမ်မလေးခိုင်မီသိစာပရိုပြမလားမိတ်တာသတိမဲ့တဲ့ထူဆိုင်လိုက်ဝီကဘာပြတ်တယောက်မှမကျင်တီအောင်ပရမနာအယောရောက်လဲဖို့မောတရားအခုထားကြည့်သမားလေးမာလီဒီကနေ့ချီတိုင်ကူကမိမရမောတယောက်ကဝါတတိရသိလားအချိန်ကပန်းတွေသောစကားကြီးလေတစ်သားလုံးကိုအနာမခွေပြနေမီဆိုအခုအခါမောင်းတာမှာမိမအောင်ပါလားလွယ်တဲ့တာရောဒီမပြေတာခဏထားကြည့်ပန်းတွေမောစမာလီဆုံးသူချီဂုံပကတနာတိုင်းခါလူရာပြေရှင်ပြီးဝီခါရဆောမောင်ကိုပူတီနာလေအပရိတ်လေးမတောင်းဝဲပန်းတွေဝဲဝီနေကြီးလေးလွမ်းပြေလွမ်းနေကြီးလေးအောင်ပြေအခါခင်မဟိအခွန်သာတဏီမှာပန်းတွေအရာတချီတုံးကပိုင်အသားလုံးမခွေကိုအနာနေပြီပလားတွေ့တာမင်းတို့ယူရအပိအဝတ်မှုတရားပြောနာစေတနာမိတ်တာနဲ့အတူမယိမ်မလေးခိုင်မီသိစာပရိုပြမလားမိတ်တာသတိမဲ့တဲ့ထူဆိုင်လိုက်ဝီကဘာပြတ်တယောက်မှမကျင်တီအောင်ပရမနာအယောရောက်လဲဖို့မောတရားကူထားကြည့်သမားလေးမောတရားကူထားကြည့်သမားလေးမောတရားကူထားကြည့်သမားလေးနှလုံးကအချိုက်ဆုံး